စစ်တပ်ကကိုယ်နိုင်ငံထဲမှာပဲပြန်ပြီးတော့စစ်ရှုံးတပုံဘွားကိုပြန်ရောက်နေပြီကဲကြားတယ်နော်အေးအဲ့ဒါခါးသေးရမှန်ပြတယ်ဒီခိုင်းနေမှာစစ်ရှုံးတပုံဘွားကိုပြန်ရောက်ပြီးတော့အခုဆိုပြန်ပြီးတော့ပုံအောင်နေတဲ့ဘွားကိုရောက်နေကဲတော့ကျွန်တော်ဒီနေ့ညနေပိုင်းတစ်ဖက်ကတော့တက်နိုင်တဲ့တော့ဒရင်းတွေကိုအတိုးချိုးမဲ့ကျွန်တော်ဖတ်ပြမယ်ဗျာအဲ့တော့breaking news ဆိုပြီးတော့တက်လာတာကမိုးမုံမှာစစ်ကုံစီရဲ့နောက်ဆုံးလက်ချံစခန်းဖြစ်တဲ့ခမရ၄၃ခုကိုတိမ့်ပတ်ရရှိပါတယ်ဆိုပြီးတော့ KIA ရဲ့ပြောခွင့်ရကျွန်တော်တို့ဘုံမူးချင်းတော်ဘူးကတော့အတည်ပြုလိုက်ပြီးတော့မိုးမုံမျိုးနဲ့တစ်ခုလုံးမှာစစ်ကုံစီတက်ကကင်းစင်သွားပါပြီဆိုပြီးတော့ခေတ်သစ်မီဒီယာဖော်ပြလာပါတယ်ဒါကတော့ပရမအောင်ဆုံးသတင်းကောင်းတစ်ပုဒ်ပါပဲဒုတိယကျွန်တော်သတင်းပုဒ်ကတော့ရခိုင်ပြည်နယ်ကျွန်တော်မောင်နှောမြို့မှာစစ်ကုံစီရဲ့စခန်းနေရာအများပြားကိုရခိုင်တပ်တော်အေကတိမ့်ပတ်နိုင်ပြီးတော့စစ်ကောင်စီအလောင်းနဲ့လက်နက်ခဲယံအများပြားတင်းစီရရှိပါတယ်ဆိုပြီးတော့ The Voice of Sebring နဲ့ Western News ကကျွန်တော်ဖော်ပြထားပါတယ်အဲ့တော့ဒီအပိုင်းတွင်းမှာရခိုင်ပြည်နယ်ကျွန်တော်မောင်နှောမှာတိုက်ပွဲတွေတော်တော်လေးကိုပြင်းထန်နေပြီးတော့မြို့သိမ်းတိုက်ပွဲကကျွန်တော်သိမကြရင်မှသတင်းကောင်းတွေကြားဖို့ရှိပါတယ်အကိုထုံးတော့ကသတင်းသိမ့်မထွက်ပင်နဲ့အမှန်ကန်ကိုကျွန်တော်ချိန်နေပါတယ်နောက်မှာစစ်ခွေးတွေဘလောက်တော့သိမ်းလဲဆိုရင်ပြောင်းရင်းကိုယ်တိုင်ကဖွင့်ရဝင်ခံရတဲ့ဗီဒီယိုဖိုင်တွေပါပါတယ်တတိယကျွန်တော်သတင်းကောင်းတစ်ပုဒ်ကတော့ကဘာကျော်ဂုတ်ထွေတရာပြန်ပွင့်ပြီးတော့ကြောင်မဲစစ်ရှောင်းတွေအလုံးရင်းနဲ့မြို့ထဲကိုပြန်လည်ဝင်ရောက်လာနေပါတယ်ကြောင်မဲကတော့ပုံမှန်တိုင်းပြန်လဲလက်ပတ်နေပါပြီတဲ့ဈေးတွေလည်းတော်တော်ကိုစီးပါတယ်စစ်ပေးရှောင်းတဲ့သူတွေလည်းပြန်ဝင်လာကြတယ်တဲ့ဂုတ်တွင်းလမ်းမိုက်ကလည်းပွင့်သွားတော့လူတော်များပြန်နေကြတယ်အပြစ်ခက်ကတော့ဝိရပိုင်မရှိပါဘူးတဲ့အေးစေးပါပဲဆိုပြီးတော့ကြောင်မဲတက်ရင်တောင်းဝင်ရှိသူတို့ကကျွန်တော် MMP ကိုပြောပြထားပါတယ်ကျွန်တော်ဘေးနားမှာတရင်ပြေဆောင်နဲ့ဓာတ်ပုံတွေခြာပေးထားပါတယ်ရှမ်းမြောက်မှာတော့ကျွန်တော်ဝိရပိုင်အတွင်းမှာတီယိုကြီးရဲ့ဖီးယားပေးကြောင်လာပါလားလို့မသိဘူးတိုက်ပွဲတွေတော်တော်လေးကိုကျွန်တော်တို့နည်းနည်းလေးပါဝါလို့ကျွန်တော်ပြောလို့ရတယ်ပါပါတယ်အဲ့တော့နောက်ထပ်ကျွန်တော်သတင်းတစ်ခုကတော့မြိုင်မြို့နယ်မှာပြည်စော်တီခေါင်းဆောင်ကငွေဆက်ကူကိုမိတ်တူကူးပြီးတော့သူ့ရဲ့နာမည်တစ်စိမ့်လုံးထုပြီးတော့သုံးဆွဲခိုင်းနေပါတယ်တထောင်နဲ့၅ထောင်နဲ့တထောင်ချက်တန်၃မျိုးတိကိုအတူတူထုတ်လုပ်နေပါတယ်ဆိုတော့ကလွန်ခဲ့တဲ့လ ీల လောက်ကပြူခေါင်းဆောင်ကျော်ဆန်းဝေးကပြူတွေကိုအစည်းဝေးခေါ်တယ်သူပတ်စံထုံးမဲ့အကြောင်းနဲ့တကယ်လို့ဆိုင်နေပါတယ်ကနေဝယ်မယ်ဆိုလဲဒီပတ်စံနဲ့လာဝယ်မယ်ဆိုရင်လက်ခံပေးဖို့ပေါ်တယ်ဆိုင်ကတော့သူ့အိမ်ကဆိုင်နဲ့သူ့အမျိုးတွေဖွင့်ထားတဲ့ဆိုင်၂ဆိုင်ပဲရှိရပါတယ်ပတ်စံကထုတ်တာကတထောင်နဲ့၅ထောင်နဲ့တထောင်တာပါဆိုပြီးတော့ပြန်လဲလွတ်မြောက်လာတဲ့ကျွန်တော်ပြည်သူတူဦးမှာသူ့မှာတထောင်နဲ့တိကျွက်ပဲပါလာတာပါဆိုပြီးတော့ဒေသခံကာကွယ်တပ်ဖွဲ့တာဝန်ရှိသူတွေကပြောပါထားပါတယ်အဲ့တော့မြိုင်မာတော့ငပြူကျွန်တော်တို့ခေါင်းဆောင်တွေကကြားတဲ့အချိန်ပဲပတ်စံတွေကိုမိတ်တူကူပြီးတော့သူတို့ရဲ့ဒစိုင်းလုံးထူပိုင်းပြီးတော့သုံးဆွဲလို့ရနိုင်ပါပြီဆိုသတင်းတွေတက်လာတာပါအဲ့တော့ကျွန်တော်ဒီနေ့ညနေပိုင်းတစ်ဖက်ကတော့နောက်ဆုံးသိရတဲ့သတင်းတွေကိုတက်လိုက်တယ်လို့အချင်းချင်းပြီးတော့ပြောပြပေးတာပါအဲ့တော့ကျွန်တော်နောက်မှာအရင်ဆုံးစပြီးတော့ကြည့်ရမယ်ဗီဒီယိုဖိုင်လေးကတော့အခုဆိုရင်ကျွန်တော် MMD ရဲ့ဒီနေ့ထုတ်ပြန်လာတဲ့ last show မှာပြည်သူစေယုံမှာစီဒီယံဝန်ထမ်းပေါင်း900ကျော်နဲ့ခင်မီစက်ကရီယာရဲ့ပြည်သူတွေကိုဘလို့တွေကုသပေးနေဆိုဗီဒီယိုပိုင်းလေးကိုစပြီးတော့ကြည့်လိုက်ရအောင်ပါမိုက်ဆွန်ကအားလုံးပဲမင်္ဂလာပါဗျကျွန်တော်ကတော့အထူးဒေတာတက်ကျန်းမာရေးဌာနရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာဘာတက်စ်ပါတွေ့ရတာဝမ်းတာပါတယ်အထူးဒေတာတက်ကျန်းမာရေးဌာနကိုတတညာနှစ်ခွန် operation နောက်ပိုင်းပေါ့အပြီးမှာ2024ခုဇန်နဝါရီမှာစပြီးတော့အကောင့်ထည့်ပေါ်ခဲ့ပါရယ်ကျန်းမာရေးဝန်ထမ်းပေါင်း900နီးပါးခန့်နဲ့ကျွန်တော်တို့လက်ပတ်နေပါတယ်ကုတရေးလုပ်ငန်းတွေကိုလည်းအရှိန်အဟုန်နဲ့ဆောင်ရွက်နေပြီးတော့ CDN ဝန်ထမ်းအများစုနဲ့ကျွန်တော်တို့လက်ပတ်နေတာပေါ့အထူးဒေတာတက်ကျန်းမာရေးဌာနကိုအဓိကရည်ရွယ်ချက်၃ရဲ့နဲ့ကျွန်တော်တို့စတင်အကောင့်ထည့်ပေါ်ပါတယ်နံပါတ်၁က True Data တက်အတွင်းမှာရှိတဲ့တိုင်းရင်းသားအားလုံးလူမျိုးဘာသာမရွေတန်းတူညီမျှကျန်းမာရေးစောင့်ရှောက်မှုရရှိစေရန်နောက်နံပါတ်2ကကြတော့အဖက်ဖက်ကနေယိုယွင်းနေတဲ့ကျွန်တော်တို့ကျန်းမာရေးစနစ်အစင်းမြင့်တင်ရန်နဲ့နိုင်ငံကအဆင့်မီကျန်းမာရေးစနစ်အတစ်တစ်ခုကိုတည်ဆောက်ရန်ဖြစ်ပါတယ်နံပါတ်3အချက်ကတော့ကျွန်တော်တို့လို့ပေါ့နော်ဒီကျန်းမာရေး CDM ဝန်ထမ်းအားလုံးအတွက်အလုပ်ကင်ခွင့်လန်းရရှိစေရန်ဖြစ်ပါတယ်တော်တော်ဒါတော့ဝန်သားကြတဲ့လေ။အရှုပ်ဗီဒီယိုစေယုံကြီးကိုကျွန်တော်တို့အော်ကူလာ7ရက်နေ့ကနေစပြီးတော့ပြန်လည်လက်ပတ်နေပါပြီ။လူနာတွေကလည်းတရက်ထက်တရက်ပို့ပို့ပြီးတော့များလာပါလေ။ကျမ်းမာရေးဆောင်ရှောက်မှုလိုအပ်နေတဲ့လူမျိုးဘာသာမရွေးအားလုံးလာရောက်ပြီးတော့ကုသမှုခံယူနိုင်ပါလေ။လက်ရှိတရားကုသမှုခံယူနေတဲ့လူနာဦးရေကတော့မနေ့ကတရက်သေးတယ်ပေါ့နော် OPD လူနာကတော့168ယောက်ရှိပြီးတော့အတွင်းလူနာကတော့38ယောက်ရှိနေပါပြီအဲ့ဒါအပြင်ကျွန်တော်တိုက်ပွဲအတွင်းမှာတရားရတာလည်းတုံ့ပန်းတချို့လည်းကုတမှုပေးနေပါတယ်ကျွန်တော်တို့ဒီ live show ပြည်သူစေယုံကြီးကိုခင်မီစေဝါရီခင်မီဆက်ပစ္စည်းကရိယာရီထမှန်ဖြည့်ဆွက်ပြီးတော့နိုင်ငံတကာအဆင့်မီစေယုံကြီးတစ်ခုဖြစ်အောင်ဆက်လက်ပြီးတည်ဆောက်သွားပါမယ်လို့ပြောလိုပါနော်တော့ကျွန်တော်ဒါလေးကတော့ဝမ်းသာစရာသတင်းပါပဲ MMD ကကျွန်တော်ဒီနေ့မှာထုတ်ပြန်လာတဲ့
လာရှိုးပြည်သူစေယုံကြီးမှာစီရီယံဝန်ထမ်းပေါင်း900နဲ့ခင်မီစက်ကရီယာနဲ့ကျွန်တော်တို့ဒီနေ့စဉ်ပြည်သူတွေကိုကုသပေးနေဆိုကျွန်တော်တို့တော့ဝမ်းသာတယ်အထူးဖြင့်ကျွန်တော်ပြည်သူဘက်ကမျက်နှာမူအောင်ပဲအဲ့တော့ဘသူပဲကျွန်တော်စုံမနေမြင်နေမှာကျွန်တော်အုတ်ချုပ်အုတ်ချုပ်အခုလောလောဆယ်မှာစီပေးဆောင်နေကျွန်တော်ပြည်သူတွေတော်တော်လေးကိုကျွန်တော်ယောဂါတွေရနေပြီအထူးဖြင့်ကျွန်တော်အစားတော်ကိစ္စနဲ့ပတ်သက်ပြီးတော့အဲ့တော့တချို့လဲကျွန်တော်ဒီဘုံကြည်ဆန်ထိမှန်တဲ့ကိစ္စတွေဒီခလိငယ်တွေအစားပြီးတော့ကိုဝင်ဆောင်မိခင်တွေတွေပို့ပြီးတော့အရေးကြီးတယ်အဲ့တော့ကျွန်တော်တို့ကတော့မြင်ရကြတာဝမ်းသာတယ်လက်တလုံးမှာကျွန်တော်ဒီစီပေးဆောင်တွေလိုအပ်နေရဆေးရုံကပို့ပြီးတော့အရေးကြီးပါတယ်အဲ့တော့ကျွန်တော်နောက်ထပ်ပြီးတော့ဗိုင်းလေးတစ်ပုတ်ကိုဆက်ပြီးတော့ကြည့်လိုက်ရအောင်မင်းအောင်နိုင်ကမဖြစ်လို့မြန်မာနိုင်ငံကိုတင်ရတယ်လည်းသိလား။ဟာ။ तू နားမလဲလို့ तू တင်တာဗော။ဟာ။ तू နားတကယ်နားလေရင် तू မတင်ဘူး။နောက်နံပါတ်၁နံပါတ်၂ညနိုင်ငံတကူအုပ်ချုပ်တယ်ဆိုတာကမပြောနဲ့။နိုင်ငံကြီးအုပ်ချုပ်တာကိုထဲမပြောနဲ့။ဒီစာသားကြီးနှလုံးကို तू နားလေ What is the meaning of the recommendation? What is the meaning of the application? အဲ့ဒါကိုသူဝေဖန်တတ်တယ်။ကဲ။ तू နားလေ။အဲ့ဒါလေးတော့ तू နားမလဲတဲ့ဟာကို तू ကသွားပြီးနိုင်ငံရေးသွားပြီးတိုင်းနေသူ။တိုင်းတာလို့ तू ပြောတာထိန်းတာလို့ तू ပြောတာ။ထိန်းရုံတက်တဲ့နေတော့ဒီလောက်ဖြစ်နေဆိုတိုင်းတာတိုင်းလိုက်တော့သွားပြီး။ကဲ။ဒီအမှန်တရားတွေနော်။အခုပြောတဲ့စကားလုံးနဲ့မပြောနဲ့ तू လေးဝါတော့မှမပြောတတ်ဘူးပေါ့။ဟာ။နိုင်ငံသားသားလားကမသူ့ဘေးကမှာတကယ်ကြံပေါင်းပေါင်းမှမရှိတာ။ကြားတယ်လေငါတို့လည်းမြင်တယ်လေလေးကွာလေးကွာဖြစ်ခဲ့။ This one got it. Get the ball. Get the ball and a marble. You have to get the ball, you must have the marble. အဲ့ဒါမှလေးကွာလေးကွာဖြစ်ခဲ့လို့ပြောရမှာ။ You must throw with the get the ball.အဲ့ဒါလည်းတော့နားမလဲလို့ဆိုတာဒီမြန်မာနိုင်ငံကိုထိမ့်နေတယ်ဆိုတော့အဲဒီတော့ငါနီးလေးရောငါခေါ်ပြီးထိမ့်နေတိုင်းမှာရတယ်ကဲအဲ့ဒီတော့သိလာကြည့်ငါပြောတာမှန်လားမလားအမှန်နေနိုင်ငံရေးအကြောင်းတကယ်နားမလို့အမှန်နေအမှန်နေတကယ်လည်းမှမသိဘူးဒါပေမဲ့အပြင်လောကမှာလူဝဲဟိုကြီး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 နေတဲ့ငါပြောပြတာရှိတယ်ဒါပေမဲ့ငါလည်းတော့ဒီနားမလဲကဲအဲ့တော့ကျွန်တော်မောင်နှမတွေကြားတဲ့အတိုင်းပဲနိုင်ငံရေးကိုကျွန်တော်သိပြီးတော့နားမလည်ပါဘူးဆိုရင်ကျွန်တော်ပြည်သူတွေအောင်မှပဲမေးအောင်လည်းဘလောက်ကြီးရက်ဆက်ရုံမှလည်းဆိုကိစ္စကိုကျွန်တော်အချက်လက်လေးနဲ့ပြောပြသွားတယ်ဆိုတော့ကျွန်တော်သဘောကျလို့ပြန်ပြီးတော့ share ပေးတာပါအဲ့တော့ကျွန်တော်နောက်မှလာပါပြီကျွန်တော်တို့ဘောမတွေရဲ့ခြေကွက်ကနေတစ်ဖက်ပေါ့နော်အဲ့တော့မောင်နှမကျွန်တော်မောင်နှမမျိုးသိန်းတိုက်ပွဲတော်လေးကိုပြင်ထန်နေတယ်စစ်ခွေးတွေကျွန်တော်ထောင်ထဲချီပြီးတော့ဘုံအဝဲတွေဖြစ်နေဆိုကျွန်တော်မောင်နှမတွေသိရတယ်ပဲအဲ့တော့ကျွန်တော်နောက်မှဘောမပြောင်းရအကိစ္စနဲ့ပတ်သက်ပြီးတော့မေးအောင်လည်းစောက်သုံးမကြတဲ့ကိစ္စတွေကိုတဲတွေစော်ထားပါတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်နေကြတော့ရဲတွေတော်တော်များများတော်တော်များဒုက္ခရောက်နေတယ်အခုဆိုရင်ဘလောက်ထိရဲဆိုရှင်ပေါ့ဗျာเนาะတချို့ဆိုဒဏ်ရာတွေရတယ်နော်ဒဏ်ရာရောက်ရှာအထံရာတွေပုတ်ပွားပြီးတည်ရဲသူကတည်နေစင်းနဲ့မြတ်တည်နေတယ်ကဲကြားတဲ့အတိုင်းဟာဝိခါမပြည့်စုံလက်နက်ကမပြည့်စုံပြီးရင်စေဝါကမပြည့်စုံရှင်ကောင်တလောင်းလောင်းနဲ့เนาะအဲ့လိုမျိုးအခြေအနေမျိုးတွေကြုံနေရတယ်ပြီးတော့အဲ့ဒီနေရာကိုလည်းအေးအေးဒီအားလုံးကိုဟိုဘယ်လိုဟုတ်လဲဖြက်လေးဖြက်ဖြတ်လိုက်ပါဆိုလိုချင်တာကဒီစခန်းကိုလည်းဖြက်လေးပြဖြက်လိုက်ခါကျဘာနဲ့နောက်ဆုတ်မယ်ဆိုတော့ဘာနဲ့နောက်ဆုတ်ကြမှာခုရခိုင်ပြည်နယ်အခြေအနေမှာပေါ့နော်အခုရခိုင်ကကျုံအေးကကျုံသွားထားတယ်ရခိုင်ပြည်နယ်တပြည်နယ်လုံးကိုသူတို့ကတပြည်လုံးသိမ်းပါဘွားဘက်မှာလည်းဆိုလိုချင်တာပြီးတော့တိုက်ပွဲတွေပေါ်ဆောင်နေပြီမောင်းတော့ဘက်မှာလည်းပေါ်ဆောင်နေတယ်နော်အဲ့တော့ဒီအခြေအနေမှာဒီအခြေအနေကိုကဲတင်မှုကရန်ကိုအရေးကြီးနေပြီအဲ့တော့ရှိနေတဲ့သူတွေကဒီတိုင်းသွားလို့ရှိရင်အေးအေးကစစ်တောင်တိုက်เสียမလို့ပဲနဲ့မောင်းတော့ကကြာသွားနိုင်တယ်ကြားတဲ့တိုင်းပဲအေးရစစ်တော်တိုက်ကြရမှာခုလိုမျိုးဖြက်လေးပြက်ပိတ်ထားအောင်နဲ့ရိတ်ခါပြက်မယ်ဗျာစေဝါးတွေပြက်မယ်ဗျာနော်အဲ့ဒါတွေမရှိဘဲနဲ့ဆိုချင်တော့ဒီလူတွေကကြားရင်ကိုကတိုက်ကြရမှာလို့ပဲဒီလူတွေကတပုံကလောက်အောင်မကိုကလောက်ကမှာအဲ့တော့အဲ့ဒီမှာစီမံခန့်ခွဲတဲ့စကခမှုပေါ့နော်ဒီပုံကိုရညံဖြင်းမှုတွေဒီအခြေအနေကိုခန့်စီစဉ်တဲ့ရခိုင်ပြည်နယ် G1 ဒီပုံကိုရညံဖြင်းမှုတွေကြောင့်ဒါမျိုးတွေဖြစ်ရအခုဟိုမှာတော့တော်တော်လေးဒုက္ခရောက်နေခင်ဗျားတို့ရိတ်ခါလဲပို့လို့မရဘူးလက်နဲ့လဲပို့လို့မရဘူးအားလုံးကဒုက္ခရောက်နေကိုကစစ်တောင်တိုက်ကြအောင်လို့စနိုက်ပါနဲ့တစ်ချိန်လုံးထိုင်ထောက်ပြီးတော့စိတ်သက်စစ်စင်ရေလုံနေုံနဲ့စင်တယ်ကြားတယ်နော်ခွေးစလုံးသာကြုံဆုံးစစ်တက်ကစစ်ရှုံးပြီးတော့နော်စစ်ရှုံးတဲ့ဘုံဘဝနဲ့အဲ့ဒီမှာတောင်ခိုမြောက်ခိုခိုပြီးနေနေရတဲ့အခြေအနေမျိုးတွေဖြစ်တယ်ဘဝအဲ့ဒီတော့ကြောင့်မို့လို့မောင်တော်ချင်းတွေကိုခင်ဗျားတို့ကဲတင်ဖို့အရန်ကိုလိုအပ်နေပါပြီနေ့စဉ်နဲ့များဖြစ်တဲ့အရာတွေအားလုံးကိုကျွန်တော်တို့တောက်လျှောက်ကျွန်တော်တို့ကြားသိနေရပါတယ်အခုဆိုရင်ဗျာဒီနေ့ဆိုလို့ရှိရင် BGB လို့ခေါ်တာပါเนาะ
ဘင်္ဂလားဒေ့ရှ်နေဂျာဆောင်ကနေဂျာဆောင်ဘင်္ဂလားဒေ့ရှ်နေဂျာဆောင်ကမြန်မာပြည်ကရဲနေဂျာဆောင်၉ရောက်လောက်ကိုနောက်ဆုတ်လာလို့ဆိုပြီးသူတို့ဘက်ကကူးလာလို့ဆိုပြီးတော့ရေထဲကိုကန်ချလိုက်ပါလိမ့်မယ်ပြစ်ဖို့လည်းအမိန်ပေးတယ်ဘက်ကကူးလာနေစနိုက်ပါနဲ့ဘယ်သူမှမအေးအေးတော့မပြစ်ဘူးတဲ့ကိုလူချင်းပြန်ပြစ်မှာကဲကြည့်အောင်ဒီပုံစံမျိုးတွေထိငရဲခိုင်းကိုရင်ဆိုင်နေရတယ်အဲ့ဒီငရဲခိုင်းကိုအမြန်ဆုံးမြတ်မကဲတင်နိုင်တော့ဘူးလားဒီနာဆာကောက်ကျွန်တော်မေးချင်တယ်ဥမင်းအွန်လိုင်းခမားကိုကျုပ်တို့အားလုံးဝိုင်းယုံကြည်ခဲ့တာအကြောင်းမဲ့ယုံကြည်ခဲ့တာမဟုတ်ဘူးခမားရဲ့အသိဉာဏ်ဉာဏ်ဖြင်းမှုကြောင့်လားဖြစ်နေတယ်အခုတော့ပြောတယ်ကဘာမှမလုပ်ခဲ့ဘူးအခုလိုချိန်မှာဟိုဘယ်လိုခေါ်မလဲသူပုံမှန်လေးပြောဒီလိုမျိုးပေါ့ကြောင်ပိတ်ရိုက်ခံရတော့အာဟုဘွားရောက်နေတယ်ဆိုတော့သူကလည်းအခုအေးအဲ့လိုပဲမောင်းတော့ဖြစ်ချင်နေဖြစ်တာဒီချင်နေပဲမောင်းတော့မှအစအနေချားဆောင်စခန်းက10ခုလောက်ရှိတာပေါ့10ခုတွက်ကြည့်လိုက်တာမရှိဘူးဆိုရှင်အင်အားက1000ခွဲလောက်ရှိတယ်နော်အင်အား1000ခွဲရှိအဲ့ဒီအခြေအနေတွေကအေးအေးကပုံမှန်လင်းပြောရင်လူစုနေရာလုံးအခြေအနေရှိသေးတယ်ရွာတွေကိုလိုက်ပြီးတော့အေးအေးရွာတွေပြောင်းစုနေရာအခုတော့ကုန်ပြီလေသူတို့တွေအားလုံးကလည်းမြင်တယ်ဘယ်မှာပဲအေးအေးကဟိုဘေးရွာဦးတဲ့တပုံရွာဖြစ်အောင်လုပ်နေပါပြီအဲ့ဒီရွာတွေကိုဝင်နေသွားပြီးတော့စစ်တမ်းတက်တယ်ပြီးရင်ပြန်လာပါလဲဆိုပြီးတော့အောက်ကအောက်ခြေအမျိုးမျိုးတင်ပြလဲဒီဘယ်လိုခေါ်မလဲဆိုခင်ဗျားတို့ရဲ့ကာဝေးဦးစည်းချုပ်ဦးမင်းအွန်လိုင်းကဟိုညံ့ဖြင်းစွာနဲ့ဟိုဘာမှမဖြစ်ဘူးထားလိုက်တဲ့ပုံစံမျိုးတွေလောက်တဲ့ခါကျတော့နောက်ဆုံးပိတ်အေးအေးကလူစုနေရာပေါ်ကနေပြီးအခုအဲ့ဒီစနောက်1000ခွဲလောက်ရှိတော့ပြင်အားတွေအားလုံးကတဖြည်းဖြည်းတဖြည်းဖြည်းတအီးအီးတအီးအီးနဲ့ကြာလာအခုဆိုရင်တဝက်ကြော်ကြော်လောက်ကိုကြာသွားတဲ့ပုံစံမျိုးတွေချင်းကျွန်တော်ရှိရဲအဲ့ဒါဘယ်လိုညံ့ဖြင်းမှုလဲဆိုရှင်စနောက်ပြောလို့စာလုံးစတဲ့ခင်ဗျားညံ့ခဲ့သလိုပဲစာလုံးစကလေးကနေကြားဆောင်ချင်းဒီမှာခင်ဗျားတို့အမိတ်ပြတ်သားတဲ့အမိတ်နဲ့မပေးတဲ့အတွက်ကြောင့်မလို့ဒုက္ခရောက်တယ်နော်ကို့တက်တယ်ကစစ်တက်ကကို့နိုင်ငံထဲမှာပဲပြန်ပြီးတော့စစ်ရှုံးတဲ့ဘုံဘွားကိုပြန်ရောက်နေတယ်ကဲကြားတယ်နော်အေးအဲ့ဒါခါသေးတယ်အမှန်တရားတည်းဒီခါမီနေမှာစစ်ရှုံးတဲ့ဘုံဘွားကိုပြန်ရောက်ပြီးတော့အခုဆိုပြန်ပြီးတော့ပုံအောင်နေတဲ့ဘွားကိုရောက်တယ်အထုတူပဲမန္တလေးတို့နော်ဆန္ဒပြောဒီပဲရင်းတော့လက်ရှိအခြေအနေပေါ့နော်ပြန်ရောက်ပြီးတော့ပြောတာပါနော်အဲကျွန်တော်ပြန်ပြီးတော့တေချာခုချိန်မှာတော့ပြန်ရပြီလို့ကျွန်တော်ပြောလို့မရသေးဘူးเนาะကာကနနာကတော့ပြောလို့မရသေးပြန်တိုက်နေတဲ့အချိန်ပဲရှိပါသေးတယ်အဲ့တော့ဆိုလိုချင်တာကနောက်ဆုတ်ရတယ်ဟိုအင်အားနေဘွားနဲ့ခုခံနေရဆိုရှင်ဘာဖြစ်သွားလဲဆိုတာစစ်ရှုံးတဲ့ဘုံဘွားကိုပြန်စစ်ရှုံးတယ်ဘုရားတို့ကသူတို့အုပ်စိုးထားတယ်ကျန်တဲ့နေရာလေးကပြန်ခုခံတာစစ်ရှုံးတဲ့ဘုံဘွားကိုပြန်ရောက်သွားတယ်ဒါကိုဒီအချိန်မျိုးပြန်ရောက်တာဦးမင်းအောင်လာညံဖြစ်မှုတွေပါဗျာเนาะကဲအဲ့တော့ကြားတဲ့အတိုင်းပဲပြောင်ရင်းကျွန်တော်ရခိုင်ကိစ္စနဲ့ပတ်သက်နေမင်းအောင်လာကိုရားစရာမရှိဘူးကျွန်တော်ဒေးဆိုတော့သူပြောတာလည်းအမှန်တရားပဲလေမင်းတို့အောက်ချီရကောင်တွေထိုးကြွရနေကြဆောင်ရဲတွေဆိုရင်အေးရောင်ပြစ်တတ်စရာမလိုဘူးလေသူတို့ဘာသူတို့ကိုယ်တိုင်ကိုပြစ်တတ်တယ်အပေါ်စီးရကောင်တွေကမင်းတို့စကန်းစုပြီးတော့ပြန်ပြေးလာတဲ့အကောင်တွေကိုအသေးသာပြစ်တတ်ဆိုပြီးတော့အပေါ်ကကောင်ကအထက်ရရှိကအမိန်ပေးတော့လို့နေကြဆောင်တွေကဒီဘက်လည်းပြန်ပြေးလာလို့မရဘင်္ဂလားဒေ့ဘက်ကိုလည်းထွက်ပြေးလို့မရထွက်ပြေးနေဘက်ကနေကြဆောင်တွေကလက်ပြန်ကျုံတုတ်ပြီးတော့ခြေထဲကိုကန်ချပြီးတော့တတ်ပြေးလို့ဆိုတော့အဲ့တော့မင်းတို့ကောင်တွေအစောကြီးကပြောတယ်ရခိုင်တက်တော့အေးထမ်းမှာအလံပြေထောင်ပြီးတော့လက်နဲ့ချအညာခံရင်ဒီလိုမျိုးတွေဖြစ်ကြကြောင်းလည်းအလုံးဝမပေါ်ဘူးဆိုရင်တော့မောင်နှောမြုံသိမ်းတိုက်ပွဲကျွန်တော်တော်တော်လေးကိုတရင်နေရမှုန်းနေတယ်စစ်ကွင်းကြီးကကျွန်တော်အသေးပြောင်းနေတော်တော်လေးကိုများရူကြားပါတယ်အဲ့တော့ဒါကတော့ပြောင်ရရတော့မင်းအောင်လာရင်စောက်သုံးမကြမှုတွေကိုဒဲနေစော်ထားရဲဆိုကျွန်တော်နောက်မှနောက်ဆုံးပိတ်တပုတ်နေနေတွေကခွေးတောင်းသားအမျိုးမျိုးဇောဖုံးကြီးလိုင်းမော်တက်ပြီးတော့ငိုချင်းချတာတဲ့တမင်းနေခွဲစားပြီးတော့ပိုင်းကြမှာသေးတယ်ကျွန်တော်ဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာခင်ဗျားတို့ကကြုတ်ကိုတန်ဖိုးမထားတာကျုပ်ကမပြောချင်လို့နော်ကျုပ်ကဒီပြင်ဦးလေးတန်းနေမှာအဲ့ဘိုလ်ချုပ်တယောက်ရဲ့မျက်နှာကိုကြည့်နေလို့နောက်မဆိုခင်ဗျားတို့ဂျွန်းပြန်သွားမယ်ဟာအခုတတကဆက်သုံးတို့တပိတ်ချင်းတို့ဒီမနေ့ဖြစ်နေပြီအစော်ခံနေရပြီအဲ့ရဲမေတွေအဲ့ဒီမိသားစုတွေကခင်ဗျားတို့ဘယ်ကောင်တောင်းဝင်ယူมาလဲအခုတိုင်းမူလားဘာကတိုင်းမူဘိုလ်ချုပ်မှာကျော်ကိုဦးလားအတိရောက်လာတာဒီရက်စီပတ်စဉ်38ကရှင်းလားဟာဒီကောင်ဒီအတိုင်းဝိုင်းတို့ဘယ်ရရောက်လာလဲငါလိုမှအထပ်ပါအောက်ပြီဒီပဲလို့ပြောလိုက်မယ်မင်းတို့စောင့်စင်းနေဟိုဘောင်းပေါက်ကွဲနေပြီမင်းတို့အဲ့လိုမျိုးပြောလို့ရှိရင်မင်းဟိုမတိလို့ရှိရင်ကိုကပဲပကုံးကိုအကွင်းခတ်တင်ထားပြီးတော့စောက်စရာကြီးဘာစားစားစရာကြီးလေတောင်းလာမင်းတို့နဲ့ငါနဲ့ယူနီဖောင်းကိုပြီးတော့မျိုးထဲမှာဘောင်းဘောင်းလောင်မြိုက်နေပြီတိုင်းပြည်တဲ့ချစ်တဲ့စိတ်နိုင်ငံကိုချစ်တဲ့စိတ်ကိုဆိုထားတဲ့သစ္စာ၄ချက်ကိုကိုယ်တိုင်တာဝန်ယူရဲတာဝန်ခံရတဲ့တတိရှိဖို့လိုတယ်စစ်သားလို့လားနိုင်ငံကိုကိုမြေကိုရေကိုကျူးကျော်လာတဲ့တိုင်းသမားသားတွေကိုအပြတ်တုတ်တင်ရှင်းလင်းဖို့လိုတယ်တက်နှမမှာကိုနိုင်ငံမပေးနိုင်ဘူးအခုတော့ကောင်းပြီအဲ့လိုစိတ်လို့ထားဖို့လိုတယ်စောက်ပစံတော်ပဲလိုက်ပစံတောင်းပြီးငါလက်ရှိတက်ထဲမှာတာဝန်ထမ်းဆောင်တယ်မင်းကဘာကောင်လဲဘောပဲပုံသားလဲရှင်းနှမမှာတိုက်ပြီးတည်တဲ့ကောင်တည်နေတယ်မင်းတို့ကခေါင်းရိုက်မပြတ်ဘူးကဲကြီးမင်းတို့ကအလေပတ်မပြတ်ဘူးမင်းတို့ KTV သွားမပြတ်ဘူးတက်မတော်သားမိသားစုဖို့ကိုယ့်ရဲ့တက်မတော်သားမိကိုမိသားစုဖို့ဘာရေးစီမံသားတော့ပ
ဖြစ်ခါကြရင်ဒီတက်မလို့သားမိသားစုအခုတတကဆက်သုံးလို့ဟောပါဖုန်းနဲ့ဆက်နေပြီမင်းတို့မကြားရအောင်လေငါတို့ကြားရတယ်အဲ့ဒီအတန်းအေးအေးဘာဖြစ်လဲအဲ့တော့အချက်တကွဲအကျိုးနဲ့ဖြစ်တယ်တက်မလို့ပုံရိပ်ကြတယ်နိုင်ငံခေါင်းဆောင်ပုံရိပ်ကြတယ်တက်မလို့အဖွဲ့အစည်းပုံရိပ်ကြတယ်နော်နော်အဲ့တော့ပုံရိပ်ကြတာထဲမပြောပါနဲ့မင်းတို့ဖက်စစ်စီခွတ်တက်ကိုပြည်သူ့ငွေတွေကရွှေချမုန်တီးနေရကြာပြီဆိုတာအဲ့တော့ကြားတဲ့အတိုင်းပဲမင်းတို့အပေါ်အကောင်တွေကအောက်ခြေကျွန်တော်တို့စစ်ကောင်စီတပ်ဖွဲ့ဝင်မိသားစုတွေတစားကန်လုပ်ပြီးတော့ထိုးကျွေးတဲ့ကိစ္စကိုဒီကောင်တွေကိုယ်တိုင်ကဘုံမတွေကိုယ်တိုင်ကဖွင့်ဟန်ကြလာတယ်ဆိုတော့အဲ့တော့မင်းတို့ကောင်တွေရှေ့တန်းမှာတော့မင်းတို့ကောင်တွေကဘဘကြီးမေးအောင်လိုက်တဲ့သူဝင်းမှချူချူခေါ် LBA ကင်ဖို့တော့ကိုအသက်တွေပေးဆက်နေပြီးတော့ဟိုမှာဟိုကောင်တွေကခေါင်းရိပ်မပြတ်ဘူး KD တော့မပြတ်ဘူးဆိုပြီးတော့ဘုံရတော့ရေးလဲကိုပောက်ကွဲထားတယ်ဆိုတော့အဲ့တော့ကျွန်တော်ဒီနေ့ညနေပိုင်းဒီဖြတ်ကတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ထားတယ်ဆိုတော့ကျွန်တော်မောင်မိုင်းလည်းတက်နိုင်တဲ့လောက်တင်းကြီးခံပြီးတော့ကြည်ပေးပါအောင်လို့ပြောနေထိုးစံတိုင်းပဲတကယ်လို့အချိန်ရသေးတယ်ဆိုရင်ညကြအိတ်ခါနေမှာပဲနောက်ထပ်ဗီဒီယိုပိုင်းလေးတစ်ပုံးနဲ့ပြန်လာခဲ့ပါအောင်မယ်တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။